Hello มาဒီနေ့ဆိုပုံမှန်ဆိုမတက်တော့ဘူးเนาะအမတခုပြောပြကြရှိလို့အခုမှအမလည်းအလောက်ကပြန်လာတာငါမောင်နေညီမတွေအမြဲလာမေးတယ်မလားအမစိတ်ချရတဲ့ agent ရှိလားစိတ်ချရတဲ့ agent ရှိလားဆိုအမအခုချိန်မှာစိတ်ချရတဲ့ agent တော့မပြောနိုင်သေးဘူးဒါပေမဲ့အခု agent တလောကလုံးဘယ်လိုလုပ်နေလဲဆိုတဲ့ဟာကိုအမရှင်းပြမယ်ဒါကိုကြည့်ပြီးတော့ဒါကိုနားထောင်ပြီးရင်ကိုရီးယား agent နေနဲ့ပေါ့နော်တွေ့ရင်ဘယ်လိုမေးရမလဲဘာလဲဆိုတာကိုယ့်ဟာကိုယ်စဉ်းစားကြပါနောက်ပြီးတော့အမပြောတဲ့ဟာကိုပဲယုံဖို့မဟုတ်ဘူးမတို့ပြောမလားစာဖတ်ပါလို့ပြောတာစာဖတ်ပါဆိုရင်တော့မကိစ္စတစ်ခုဆိုရင်ဒီတယောက်ကဘယ်လိုပြောလဲနောက်စာရေးဆရာဘယ်လိုအာဘော်နဲ့ပြောလဲဒါတွေကိုမတို့ကကြည့်ပြီးတော့မှကိုယ့်ရဲ့အသိဉာဏ်နဲ့ကိုယ်ဆုံးဖြတ်ဒီလိုပဲအမပြောတဲ့ဟာကိုလည်းနားထောင်တခြားလူပြောတဲ့ဟာတွေလည်းနားထောင်ပြီးရင်ကိုယ်ပိုင်ဉာဏ်နဲ့ဘယ်ဟာက logic ဖြစ်တဲ့လဲဆိုတာကိုစဉ်းစားကြနော်လူတိုင်းပြောတိုင်းယုံမှုမဟုတ်ဘူးဒီနိုင်ငံတစ်ခုကိုလာဖို့အတွက်စဉ်းစားပြီးဆိုတဲ့အသက်တစ်ခုရောက်နေပြီပြည့်နေပြီဆိုတော့ကိုယ့်ဟာကိုယ်စဉ်းစားဆုံးဖြတ်ပါလို့ပြောမယ်ကဲအမပြောပြမယ်လွန်ခဲ့တဲ့မားတို့တွေ18နှစ်လောက်ကပေါ့နော်လွန်ခဲ့တဲ့18နှစ်ကဆိုရင်ဒီစင်ကာပူကလူခေါ်မယ်ဆိုရင်စင်ကာပူ agent ကမြန်မာနိုင်ငံက license ရ agent မြန်မာနိုင်ငံမှာ register လုပ်ထားတဲ့ agent တွေသူတို့ကတိုက်ရိုက်ချိတ်ဆက်တယ်ဥပမာဒုက္ခစုဆန်လိုမျိုးပေါ့နော်အမားတို့ခက်ထဲရဆိုတော့သူကိုချိတ်တယ်ကဲ PSA ကလူခေါ်မယ်လူ100ခေါ်မယ်ဆိုရင်ဒုက္ခစုဆန်လည်းဟိုဘက်မှာ company register တင်ထားတာဆိုရင်သူ့ကိုချိတ်လိုက်တယ်ပြီးရင်ဘယ် PSA လူဘာလိုအပ်လဲဘယ်ဘွဲတွေလိုအပ်လဲနောက်ပြီးအမြင့်ဆိုလဲအမြင့်ပေါ့နော်ပြီးရင်လစာ800ဆို800ပြီးရင်ဘာတွေရနိုင်လဲ OT ဘယ်လောက်ရမလဲသူတို့ကအဲ့ဒါကိုသူတို့က job description JD လို့ခေါ်တယ်အဲ့ဒါကိုပို့လိုက်တယ်ပို့ပြီးတော့အဲ့ဟာကိုမှကြည့်ပြီးတော့ဒုက္ခစုဆန်လူရှာပြီးတော့ပို့ရတယ်အဲ့ခစ်ကတာအမားတို့ခစ်တော့တော့340ရှိတယ်အဲ့တုန်းကဒေါ်လာဈေးက900ပဲရှိတယ်နော်တွက်ကြည့်အဲ့ဒါပြောအဲ့လိုမျိုးကဘာကြောင့်လဲဆိုတော့စင်ကာပူ agent ကဟိုဘက်က license agent ကိုပဲခေါ်တာတခုခုဖြစ်ရင်သူတို့ကဒီဘက်မှာ M1 စစ်ဆေးမြញ្ချင်းခံရမယ်ပြီးတော့ဒီမှာစင်ကာပူ agent လုပ်မယ်ဆိုရင်ပတ်စံတွေ deposit တင်ရတယ်အဲ့ပတ်စံတွေအကုန်သိမ်းမှာ M1 ကအဲ့ဒါတွေဖြစ်တဲ့အတွက်ဒီကတောင်းမလုပ်ရပြီးရင်ထောင်ကျနိုင်တာရှိတယ်အဲ့အတွက်ဆိုမလုပ်ရဲဘူးကဲအခုကြတော့ဘလို့ဖြစ်ကုန်လဲဆိုတော့မြန်မာ agent တွေကလည်းအခုခစ်ပြက်မှာဘာမှ license မရှိဘူးနော်ရှိတဲ့လူကနည်းသွားပြီပြီးတော့သူတို့ကိုယ်တိုင်ကလည်းစင်ကာပူ agent ကိုဓာတ်ရိုက်ဆက်သွယ်ဖို့ဆိုတာလက်လန်းမမီဘူးအဲ့အချိန်မှာကြားဖြန့်တဲ့ MLM ပေါ်လာတာလို့မှသိတယ် PRC တွေပေါ့နော်သူတို့ကနေပြီးတော့ဒီမြန်မာ agent တွေလို့ပဲပြောကြပါဆိုပေါ့နော်မြန်မာ agent တွေကိုဆက်သွယ်တယ်မြန်မာပွဲစားတွေကိုဆက်သွယ်တယ်အဲ့လိုပဲတစ်ချိန်တည်းမှာပဲဒီဘက်မှာလည်းဒီ PRC တွေကပဲWP NDS ပေါ်လာချိန်မှာဟိုစိုင်သေးသေးလေးတွေကိုဆက်သွယ်တယ်အမဟိုးအရှိမူပေးဒီမှာလဲဘယ်လိုစိုင်နေမှာလောက်ကလဲဒီပြရင်သာဟိုပုံနေရတာတိတ်လှနေတာဒီမှာဘယ်လိုစိုင်နေမှာလောက်ကလဲဆိုတာလဲအမပြောပြီးပြီเนาะနောက်ပြီးတော့ဒီလိုစိုင်လေးသေးသေးလေးမှာနိုင်ငံသားအလုပ်သမားတယောက်ကိုခေါ်ဖို့အတွက်ဆိုရင် तू ကအစိုးရကို levy ပေးရမယ်ဝတ်ပါမဖြစ်တဲ့အတွက်နေစရာပေးရမယ်ဒါတွေအတွက်ဆိုရင်အနည်းဆုံးသူ့မှာ2000ဝန်းကျင်ရှိတယ်စရိတ်ကဒီတဆိုင်မှာအမြင့်ဘယ်လောက်ရမှာလဲ2000မြတ်မယ်ဆို2000အားလုံးသူ့ကိုပေးလိုက်ရင်ဒီထက်မြတ်မလားအမတို့တယောက်ကထမင်းစားစီက9ချက်ပဲရှိတယ်ဒါကဒီစင်ကာပူမှာလူတွေကဟင်းချက်တာနေတဲ့အတွက်သူတို့မှာ standardize ဆိုတာရှိတယ်ဒီထက်ပိုပြီးတော့အရန်ရောင်းဝယ်မရှိဘူးဈေးကိုကဲ all ချက်တို့လို့ဘာလို့လို့ဆိုမှဆိုရင်8ချက်9ချက်10ရောင်းဝယ်ရှိဒီလိုပုံမှန်နေရာတွေမှာ9ချက်6ချက်ကပိုမရောင်းအောင်အဲ့ဒါဆိုဘယ်လောက်မြတ်မလဲနိုင်ငံသားကိုခတ်မလားဒါတွေကိုတွားရအောင်မယ်နော်သူတို့မှမမြတ်ဖဲနဲ့ဘယ်လိုလုပ်လဲအဲ့မှာ PRC တွေကနေပြီးတော့ဒီလိုစိုင်းတွေကိုသွားပြီးတော့ဟိုလောက်ပန်းပေါ့နော်အလုပ်ရှိလားဘာညာမေးမယ်အေးအဲ့မှာမှန်ကန်တဲ့လူတွေလည်းရှိတယ်လို့နိုင်ငံသားအောက်ခေါ်တာလည်းရှိတယ်နောက်ကြတချို့ကြတော့အလုပ်ရှင်နဲ့အဲ့တရုတ်တွေနဲ့ပေါင်းရိုက်ကြတယ်တယောက်ကိုခေါ်လိုက်တဲ့ပြီးရင်ပြန်ဖြုတ်လိုက်ပြီးရင်တယောက်ကိုခေါ်လိုက်နဲ့အဲ့လိုလုပ်တယ်အမဒီနီကိုဖြူကိစ္စမှာနော်အမ agent လို့ပြောတယ်ဒီက6ယောက်လုံးဆက်သွယ်ရ6ယောက်ကိုဆက်သွယ်ရတယ်ဆက်သွယ်တဲ့လူတိုင်းက PRC တွေကြီးပဲအင်္ဂလိပ်လိုလုံးဝမပြောတတ်ဘူးเนาะအင်္ဂလိပ်လိုလုံးဝမပြောတတ်တာတစ်ချက်နောက်ပြီးတော့သူတို့တွေဟို license တင်တာဒီမှာရှိတဲ့အဲ့ key appointment holder ပေါ့နော် KPH license ကလည်း Singaporean မဟုတ်ဘူးသူတို့တရုတ်တွေပဲဟို900လောက်ပေးပြီးတော့သူတို့ကနေပြီးတော့ရှောက်ကြတယ်အဲ့လိုဆိုတော့ဘာဖြစ်နိုင်လဲဆိုတော့အချိန်မျိုးထွက်ပြေးလို့ရတယ်သူတို့ကလစ်ပြေးလို့ရတယ်
နီကိုဖြူရဲ့ဒုတိယ case မှာဆိုရင်အဲ့တယောက်ဆိုရင်မိုက်ကြီးခွဲပြီးတော့လောက်တာနော်ဒါပေမဲ့အမားတို့မှာအမားတသေးချာချာကင်တွယ်တဲ့အတွက်အခြေအနေတစ်ခုထိရခဲ့တယ်နော်အဲ့ဒါပဲပြောဘာလဲဆိုတော့အဲ့ PRC တွေကပဲသူတို့ကဟိုဘက်ကိုလည်းနီကိုဖြူလည်းလောက်တာဒီဘက်ကိုလည်းလောက်တယ်ဒါတော့အခုအမပြောနေတာကိုငါမောင်နေညီမတွေပြင်ပွဲစားတွေလည်းနားထောင်ကြမှာပါအမပြောနေတာကိုကောင်းကောင်းသိမှာပါနောက်တစ်ခုကကြတော့ MLM အလုပ်ဒါဒီကိုကဒီ agent ကနေလာရတယ်ဆိုရင် agent ကကိုသူကအများကြီးဖြစ်တယ်အလုပ်တော့ရသွားတယ်အဲ့လိုဆိုတော့ agent ကပြောမယ်ငါ့ကိုလူရှာပေးရင် referral လိုမျိုးပေးရင်နင့်ကို900ပေးမယ်ဆိုတော့နောက်တစ်ရက်ကိုနင့်အလုပ်လုပ်မလားငါရှာပေးမယ်ငါ agent ကောင်းတယ်ဆိုပြီးတော့ထည့်ပေးတယ်အဲ့ဒါပထမဦးဆုံး case မောင်လေးညိုစောအောင် case အဲ့ဒါကိုလည်းအမနေ့ကဟိုတနေ့ကနေထပ်ပြီးတော့ assistant director ကိုတင်လိုက်တယ်အမရဲ့ပထမဦးဆုံး case အဲ့ဒီမှာဆိုရင်အိမ်အကူလိုမျိုးကောက်မလေးက900နဲ့လောက်တယ်900ပေးပြီးတော့900ရပြီးတော့သူကနေပြီးတော့လူဆွဲတာအဲ့လိုလောက်တာ MLM ပေါ့နော်ငါဒီတယောက်ကငါပေးပြီးပြီagent ကပေးလိုက်ရတယ်ဆိုရင်ငါပြန်ရနိုင်တာပါရှိလဲလူရှာရင်ဆိုရသည်ဖြစ်စေမရသည်ဖြစ်စေရတယ်အလုပ်ရတယ်ဆိုပြီးပြောပြီးဟိုဘက်ကပွဲစားရှိက900ရအဲ့လိုနဲ့ MLM လောက်တာတခုကြားဖြန့်ဖြစ်နေတာတခုအဲ့အခုအမကြည့်နေတော်တော်များများမှာအကုန်လုံးက PRC တွေကြီးပဲအမတွေ့သမျှပြဿနာဖြစ်တဲ့လူတွေတွေ့လိုက်အကုန်လုံးက PRC ပဲစင်ကာပူရဲမရှိဘူးအဲ့တော့ဒီဈေးကွက်တစ်ခုလုံးကို PRC တွေကအလှုပ်ရှားနေတာကြားဖြန့်ဖြစ်နေတယ်အဲ့ဒါကိုလည်း M1 ကိုယ်တိုင်လည်းသိတယ်အမလည်းဒီ M1 လူတွေနဲ့စကားပြောပြီးပြီသူတို့လည်းမကြခင်လှုပ်လိမ့်မယ်ဒါကိုဘယ်တော့မှ M1 ဒီတိုင်းမျက်စင်ကပူကကျင်းချင်းလေးပါမလွတ်ထားပါဘူးစိတ်ချပါနော်အနည်းနဲ့အမြန်လာပါမယ်နော်နောက်ပြီးတော့မပြောမလား TEP ကိုဖုံထနေပြောလို့နော် TEP နဲ့လာခြင်းတပတ်ဆိုလဲလာပါကိုဆုံးဖြတ်ချက်နဲ့ကိုပါအမပြောတယ် TEP ကိုစပြီးစစ်နေပြီလို့အမဦးဆုံးပြောခဲ့တော့ကခလေးလေးညီမလေးတွေဟို randomly M1 ခေါ်ပြီးတော့သူတို့ချီမှာထားပြီးတော့စစ်တယ်အခုအဲ့ညီမလေးတွေကတော့ကန်ကောင်းထောက်မှစွာနဲ့ M1 အလုပ်ရှာပေးရတဲ့ hotel housekeeping မှာအလုပ်ရသွားပြီဒါကလည်းသူတို့ရလို့ကိုရချင်မှရမယ်နော်ကို့အလှည့်ကြဒါသူတို့ကကြတော့ဟိုကောမယ်ပန်နီယာပထမဦးဆုံးလူတွေဖြစ်တဲ့အတွက်သူတို့ကိုပေးလိုက်တာနောက်လူတွေကြရင်ဖမ်းမှာအဲ့လိုဆိုတော့သူရတိုင်းကိုရချင်မှရမယ်သူမရတာလဲကိုရသွားနိုင်တယ်အဲ့ဒါတွေကိုအများကြီးစဉ်းစားပါနော် TEP နဲ့အလောက်ရသွားပြီ expert ရသွားပြီဆိုတော့ဘယ်နှစ်ယောက်လဲ TEP နဲ့ဘဝပြတ်သွားတာဘယ်နှစ်ယောက်လဲဆိုအောင် data ချင်းကင်ပြီးပြောလို့ရတယ်နော်သိလားပြီးတော့စင်ကာပူကိုခလေးတွေကိုမလာစေချင်လို့ပြောတဲ့လူတွေမလာစေချင်တာမဟုတ်ဘူးကျမရှိမှလာတဲ့ပြဿနာတွေဆိုတာအများကြီးပဲနာမည်တွေအကုန်လုံးဒါ list down ချလိုက်တယ်ဆိုရင်တော်တော်များများ agent ပါနေပြီเนาะဒါပေမဲ့ကျမပြောထားတယ်ပထမတစ်ချိန်နဲ့ဘယ်တော့မှထက်နာမည်ထုတ်မပြောဘူးလို့ပြောတယ်အချိန်ပေါင်းများစွာဖြစ်လာရင်တော့ဒီလိုနာမည်ကိုထုတ်ပြောမယ်လို့ပြောထားတယ်ငါမောင်လေးညီမတွေအားလုံးကိုကလာခြင်းစောမကြည့်ပါနဲ့เนาะနံပါတ်1ပြောမယ်ကိုလက်ထဲကပတ်စံကိုပတ်စံမှာလာပြီးတော့ရောက်ပြီးတော့ပြန်သွားရရင်ဘာထူးမှာလဲဟမ်အဲ့ဒါရောအလုပ်ရတာမဟုတ်လို့လားเนาะဟိုသူတို့ကတော့အကုန်အပြောချိုလေးပြောမှာနောက်ပြီးတော့အဲ့နီကိုဖြူ case မှာအဲ့ရတရုတ်တွေကိုယ်တိုင်ဘာပြောလဲဆိုတော့အင်းနဲ့စင်ကာပူမှာအလုပ်ရှားနေတာတဲ့နင်လဲသိတာပဲနင်တို့ကဒါနင်တော်မှနင့်ပါဇက်ကတော့အလုပ်ရှားတယ်လို့ပြောပြီးတော့ဘာဖြစ်လို့ TikTok မှာကျတော့အလုပ်တွေပေါ်နေလဲအဲ့ဒါကိုစဉ်းစားကြည့်ဘာလဲဆိုသူတို့ကဒီတယောက်ကိုထားလိုက်တယ်ထားပြီးရင်2ရက်နဲ့ဖြုတ်ပြီးရင်နောက်တစ်ယောက်ကိုပြန်ထည့်လိုက်တယ်ဆိုတော့ဒီမှာသူတို့ကအေဂျင့်ကောင်တဝက်ယူပြီးတော့စားနေတာသူတို့ချမ်းသာနေတာเนาะအမပြောလိုက်လို့မလာတော့ဘူးဆိုရင်ဒီလမ်းလျှောက်ပွဲစားမတွေကလည်းဟိုပတ်စံမရတော့ဘူးဆိုတော့သူတို့မှဆွတ်ခုံဖြစ်နေတာကိုပတ်စံကိုလက်ထဲကပတ်စံကိုပတ်စံပြန်ရရင်တဝက်ဆိုရင်တော့မှတဝက်ကဆုံးသွားပြီเนาะအဲ့ဒါကိုစဉ်းစားသူများတကအပြည့်ရလိုက်လို့ငါရချင်မှရမယ်เนาะဒီမြန်မာအေးပွဲစားတွေကပို့ဆိုတဲ့အားလုံးကဘယ်သူမှတာဝန်ယူမှုမရှိသေးဘူးအခုချိန်ဒီမှကြည်နေတာအဲ့အတွက်ဆိုတော့ထပ်ပြောမယ်အခုချိန်ဒီအမယုံကြည်ရတဲ့ agent မရှိသေးဘူးเนาะယုံကြည်ရတဲ့ agent ရှိရင်ကိုလည်းယုံကြည်တယ်ဆိုရင်လာပြီးမှတ်မှာအဲ့ကြရင်ကျွန်မစစ်ပြီးတော့ကြီးညာပေးနေကြီးညာမှာ recommend နဲ့လုပ်ပေးပါမယ် okay เนาะ bye bye